She said shallow dummy, cause she didn't make my bottle woo. Me straight up back up shit now.ဒီနေ့ဗီဒီယိုမှာတော့အခုလိုအောက်ကနေပြီးတော့ဆပ်တိုက်တဲ့အလှလေးကို Canva သုံးပြီးတော့ဘယ်လိုထွက်ရလဲဆိုတာကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်။ဖုန်းနဲ့လည်းပြပေးမယ် laptop နဲ့လည်းပြပေးမယ်အပေါ်မှာကျွန်တော် chapter ဘာလေးလောက်ထားပေးတယ်ပေါ့နော်။ကိုကြည့်ကျင်တဲ့အပိုင်းကိုသွားပြီးတော့ကြည့်ကြည့်လို့ရပါတယ်။အခုတော့ကျွန်တော် laptop နဲ့အရင်ပြပေးမယ်။ကျွန်တော်အရင်ဆုံး Canva ကိုသွားမယ်။ video ဆိုတဲ့အတွက်ဒီမှာ video နှိပ်မယ်။ကျွန်တော်ရိုက်ထားတဲ့ video ကကျွန်တော်ဒီလိုအလှရလိုက်ပေါ့နော်60 by 9နဲ့ရိုက်ထားတဲ့အတွက်ကြောင့်မလို့ဒီကောင်လေးပဲယူလိုက်ပါမယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ upload ဆိုတဲ့ဟာလေးရှိတယ်။ဒီမှာကျွန်တော်ရိုက်ထားတဲ့ video ဒီထဲကိုထည့်လိုက်မယ်။ကျွန်တော်ဒီ frame လေးကိုတစ်ချက်ညှိလိုက်မှာဗျာ။Canva video အတိအတင်းအသုံးပြုနေလို့ကျွန်တော်တင်ထားပြရတဲ့ဟာလေးရှိပါတယ်။အကယ်၍ဒီ Canva အတိအတင်းမသုံးတတ်သေးဘူးဆိုလို့ရှိရင်တော့အဲ့ဒီ video ကိုတွားကြည့်ဖို့အတွက်ကျွန်တော် title ထုတ်ပါမယ်။အဲ့တော့ကျွန်တော်စာတန်းထည့်ရအောင်မယ်။စာတန်းထည့်မယ်ဆိုလို့ရှင်းပါတယ်။ကျွန်တော် bevel down မှာဒီမှာ text text ဆိုတဲ့ဟာလေးရှိပါတယ်။ဒါလေးကိုနှိပ်လိုက်မယ်။ဒီမှာကျွန်တော်ကအမစာသားတွေရောဒီမှာအများကြီးပဲရှိတယ်ပေါ့နော်။ကြိုက်တဲ့အလှစာသားတွေထည့်လို့ရတယ်။ဒီမှာတော့ကျွန်တော်ကိုယ့်ဘာနဲ့ကိုယ်ဒီတိုင်းရိုးရိုးစာကြောင်းမှကျွန်တော်ထည့်ကြည့်လိုက်ပါမယ်။Okay အရင်တော့ကျွန်တော် font ကြီးပြောင်းရမှာပဲပေါ့နော်တချို့ဟာတွေကတော့ Canva Pro account ရမှာဖြစ်ပါလိမ့်မယ်ဆို Canva Pro account ဝယ်ကျင်လို့ရှိရင်ကျွန်တော်ချက်ပါမှာလာရောက်ဆက်သွယ်ပေးလို့ရပါတယ်မြန်မာ font တွေကျွန်တော်မင်းမြောက်လဲကျွန်တော်ထည့်ထားပေးတယ်ပေါ့နော် Win font တွေသုံးမယ်ဆိုလို့ရှိရင်အဆင်မပြေရဖြစ်တဲ့တဲ့ကျွန်တော်အကြံပြုကျွန်တော်ဒီမှာ unicode ဆိုတဲ့ဟာကိုရှာလိုက်ပါunicode ဒီမှာ jasmine unicode regular dollar လောတဲ့ကျွန်တော်ဒီကောင်လေးပဲယူလိုက်မှာဗျာဟုတ်ပြီအဲ့တော့ font size ကမဲနေတယ်မဲနေဟာကိုကျွန်တော်တို့ကဒီကောင်ကိုအရောင်လေးပြောင်းလိုက်မယ်အရောင်ပြောင်းခြင်းဒီအပေါ်လာခဲ့ဒီမှာကျွန်တော်အရောင်ပြောင်းလို့ရတယ်အဖြူလေးပြောင်းလိုက်ပါမယ်Okay, ဒီမှာတချင်းတို့ကြောင့်တစ်ချက်တော့နားထောင်ကြည့်ရအောင်ဒီမှာကျွန်တော်မြန်မာလိုရေးမယ်ရှေးဆက်ရှာလို့တာမခီတယ်မပါတော့ Okay, ဒီကောင်လေးကျွန်တော် adjust လုပ်မယ်ဒီစာသားလေးကိုကျွန်တော်ကဒီဇိုင်းလေးတွေပုံမယ်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော် select မှတ်မယ်မှတ်ပြီးရတဲ့ဒီအပေါ်လာခဲ့ဒီပုံမှာ effect ဆိုတဲ့ဟာလေးတွေ့လားဒီမှာ effect ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒီမှာကျွန်တော်ကဒီဇိုင်းလေးတွေမျိုးစုံပြောင်းလို့ရတာဗျာဒီမှာဒီကောင်လေးကိုချက်နှိပ်ကြည့်လိုက်မယ်အော်ဒါဆိုလို့ရှိရင်ဒီမှာအနောက်ကအနက်ရောင်လေးဖြစ်သွားပြီအနက်ရောင်မခံကျင်လို့ရှိရင်ကျွန်တော်ဒီမှာအဝါရောင်လေးခံကြည့်လိုက်မယ်အဝါရောင်အရင်ဆူတယ်ကွာအဲဒီဟာလေးရတယ်နော်ဒီဟာလေးရောဒီကောင်လေးပဲထားလိုက်ပါတော့နော်ဆိုတော့ကျွန်တော်တစ်ချက်လောက်ဖွင့်ကြည့်မယ် She said shallow dummy She remember about you ဟုတ်ပြီနော်ကျွန်တော်ဒီမှာတစ်ချက်ဖြတ်လိုက်မယ်ဖြတ်မယ်ဆိုလို့ရှိရင်ဒီနားလေးမှာဖြတ်ရင်လွယ်ပါတယ်ကျွန်တော် right click ထောက်မယ်ထောက်ပြန်ဒီမှာ split page ဆိုတဲ့ဟာလေးရှိရဒါလေးကိုနှိပ်လိုက်ပါဆိုလို့ရှိရင်တော့နှစ်ပိုင်းပြတ်သွားလိမ့်မယ်ဆိုတော့ဆက်ပြီးတော့နားထောင်ကြည့်မယ်ဆက်ပြီးနားထောင်ဒီပုံမှာ play ဆိုတဲ့ဟာလေးရှိရနားထောင်မယ် measure the back of shame now it's just like what ဟုတ်ပြီနော်ဒီလိုတောက်လျှောက်လေးကျွန်တော် font လေးလောက်သွားမယ်ပြီးပြီဆိုတော့ကျွန်တော်ဒီမှာright click ထောက်မယ် split page ကိုဆက်နေမယ်ဆိုတော့ဒီပုံစံဒီဇိုင်းလေးကိုမကြိုက်သေးဘူးဆိုတော့ကျွန်တော်တခြားဒီဇိုင်းလေးတွေပြောင်းလို့ရတာဗျာပြောင်းချင်တယ်လွယ်တယ်တော့ဒါလေးကို select မှတ်မယ်ဒီပုံမှာ effect ဆိုတဲ့ဟာလေးကိုလာခဲ့စလုံးဒီဇိုင်းလေးတွေကျွန်တော်ဒီမှာမျိုးပြောင်းလို့ရတယ်ကျွန်တော် color လေးကို change ကြည့်မယ်အဲ့တော့ဒီစာသားလေးကိုကျွန်တော် animation လေးနဲ့ထည့်ကြည့်မယ်ပေါ့နော်အဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့စာသားကိုကျွန်တော် select မှတ်မယ်မှတ်ပြီးပြီဆိုတော့ဒီမှာ animate ဆိုတဲ့ဟာလေးရှိရဒါလေးကို change နေမယ်ဒီဘက်ဘဲဘက်အချက်မှာကျွန်တော် animation design လေးတွေအမျိုးမျိုးရှိရပြကျွန်တော်ဒီလိုဆိုကျွန်တော် typewriter ဆိုတဲ့ဟာလေးပဲကျွန်တော်ရေးလိုက်မယ်ဆိုတော့ဒုတိယ video သွားမယ်ဒီမှာလည်းကျွန်တော်ဒီစာသားလေးကိုကျွန်တော် animation လေးထည့်လို့ရမယ် animate ကိုရွေးထားမယ်ဒီမှာလည်းကျွန်တော်အဆင်ပြေတဲ့ဒီဟာလေးထည့်ကြည့်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်အစားအနဲ့တစ်ချက်ပြန်နှာထောင်ကြည့်မယ် She said shallow dummy She remember about you Me straight back up shit nowโอเคเนาะဒီအတိုင်းလေးပဲကျွန်တော်အစင်ပြေတဲ့ font design လေးတွေသွားပြီးတော့အောက်ကစာတန်းလေးထိုးလို့ရပါတယ်အမျိုးမျိုးပြောင်းလေးလို့ရတယ်ကိုကြိုက်တဲ့ပုံမှာပဲမူတည်ပါတယ်ဗျဒါပေမဲ့တခုတော့ရှိရဲတခါလေးမှာမြန်မာစာမမှန်တာလေးဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်အကြံပေးချင်တာတော့ဒီမှာ unicode ဆိုတဲ့ဘာဟာပဲရွေးပြီးတော့ဒီမှာသုံးပြပါအဲ့ဒါဆိုလို့ရှင်တော့မြန်မာ font မှန်သွားပါလိမ့်မယ်ဆိုတော့ဒါကတော့ကျွန်တော်ကွန်ပျူတာနဲ့ပြတာပါကျွန်တော် phone လေးနဲ့ပြပြီးပါမယ်ရင်းဆုံးကျွန်တော် Canva ကိုသွားမယ်သွားပြီးရတဲ့ကြောင့်ဒီမှာ video ဆိုတဲ့ဟာလေးကိုရွေးလိုက်မယ်โอเคကျွန်တော်ဗီဒီယိုဆိုရဲဟာလို့ရွေးပြီးပါနဲ့ကြောင့်ဒီမှာအရင်ဆုံးအောက်ကိုကျွန်တော်ဆွဲလိုက်မယ်ဒီအောက်မှာဆိုကျွန်တော် upload ဆိုရဲဟာလေးရှိတယ်ဒီမှာကျွန်တော်ရဲ့ဗီဒီယိုထည့်လိုက်မယ်ဟုတ်ပြီကျွန်တော် frame size လေးကိုညှိမယ် frame လို့ချိပြန်တယ်ကျွန်တော်စာသားထည့်ရမှာစာသားထည့်မယ်ဆိုကျွန်တော်အပေါင်းလေးကိုနှိပ်မယ်နှိပ်ပြီးရနဲ့ဒီမှာ text ဆိုရဲဟာလေးရှိတယ် text ကိုနှိပ်ပါအပေါ်ဆုံးဟာတစ်ခုပဲကျွန်တော်ရွေးလိုက်မယ်အရင်ဆုံးလောက်ရမှာဒီကျွန်တော်တို့မြန်မာ font ပြောင်းရမယ်ပေါ့နော်အကုန်လုံးတော့မရဘူးဗျအဲ့တော့ကျွန်တော် unicode ကိုပဲတောင်းရမယ် unicode ကိုမှတချို့မရတဲ့ဟာတွေရှိရပေါ့နော်ကျွန်တော်ရတဲ့ unicode ကိုပဲတောင်းရမှာပေါ့နော် font ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာစာသားကို select မှတ်မယ်မှတ်ပြီးရတဲ့ဒီအောက်မှာ font ဆိုတဲ့ဟာလေးရှိရဒီမှာကျွန်တော်တို့က unicode ဆိုပြီးရောရိုက်ရှာလိုက် area unicode ကိုပဲယူလိုက်မယ် text အကြောင်းလေးကိုပြောင်းမယ်ကျွန်တော် loss အဝိုင်အောင်လေးခဏထားထားမယ်ပြီးရတဲ့အောက်ကိုဆွဲချထားလိုက်မယ်ဆိုတော့ကျွန်တော်ဒီမှာစာလေးတစ်ချက်လောက်ရက်ကြည့်မယ်
ဟုတ်ပြီအဲ့တော့ကျွန်တော်စာသားလေးရကြီးွားတယ်ကြီးွားရဲဆိုလို့ရှင်ဆက်လက်မှတ်မယ်မှတ်ပြီးဆိုလို့ရှင်ဒီမှာ font size ဆိုတဲ့ဟာလေးရှိရဲဒါလေးကိုနည်းနည်းသေးလိုက်မယ်ဟုတ်ပြီသူနောက်ခံအကြောင်းလေးရွေးချင်တယ်ဆိုတော့ရှင်းပါတယ်စာကျွန်တော်ဒီအောက်ကိုလာခဲ့ဒီအောက်မှာဆိုရင်ကျွန်တော်ဒီမှာeffect ဆိုတဲ့ဟာလေးရှိတယ်ဒါကြိုက်တယ်အဲ့ဒီကောင်းလေး enter လေးရစာသားအစ်စ်လာရောမယ်အဲ့တော့ဒီနားလေးမှာကျွန်တော် pause လုပ်လိုက်မယ်နောက်ပြန်ဒီအောက်မှာ split ဆိုတဲ့ဟာလေးရှိတယ်ဒါလေးကိုနှိပ်လိုက်မယ်ပြန်နဲ့တော့နောက်ကစာသားထည့်မယ်ဆိုပြီးရအောင်ကျွန်တော်ဒီမှာ expose ဆိုအောင်နှိပ်လိုက်ရအောင်ပါပဲ။ဆိုဒါဆိုလို့ရှိရင်ကျွန်တော်စာသားအလှလေးတွေကို Canva တုံးပြီးရထည့်ထည့်သွားပြီးပဲဖြစ်ပါတယ်။ Okay အားလုံးစင်ပါကြပါစေ။ပြန်နောက်ထပ်ဗီဒီယိုမှာပြန်ဆုံကြမယ်နော်။ Bye bye. Diablo pitin baby black when baby chatto men ngajeta kuma sare bwa yonji mu re pyesi twa ngalete maro Tua being alone now We got scada mia Tehja yang ni zeba Pi ha ba le Chena chupe mia be Nga lo chena me Nga yo chi da me Miao ne bing a mia lo mia Don't